ဒါတော့ Facebook Business Manager အကြောင်းရှင်းပြမယ်เนาะအဲ့ဒီတော့ဒီမှာFacebook Business Manager ဆိုပြီးရိုက်ထည့်လိုက်ရိုက်ထည့်ပြီးရှားလိုက်ပေါ့เนาะရှားရင်ဒီမှာ https://business.facebook.com ဆိုတာရှိတယ်အဲ့ဒါကိုတစ်ချက်နေလိုက်ရအောင်ပေါ့เนาะ Okay အဲ့တော့ Business Manager ကိုဘယ်လိုနေရာမှာသုံးတာတော့ပေါ့manage AD accounts AD account တွေကိုတခုတည်းပို့တဲ့ AD account တွေကို manage လုပ်ခြင်းတဲ့အခါတခုတည်းပို့တဲ့ page တွေကို manage လုပ်ခြင်းတဲ့အခါအဲ့တော့ကိုနဲ့အတူတူဒီ base ကိုပေါ့နော်အတူတူကလုတ်လုတ်ချင်တဲ့ဟာတနေရာတည်းကနေကျွန်တော်တို့ကလုတ်လုတ်ရတယ်ဒီအတွက်ကျွန်တော်တို့ Facebook ကို person tab မပေးရဘူး is free ဒါဟိုပါပဲနော်အဲ့တော့ okay business manager ခုနပြောတဲ့ account တစ်ခုထဲပို့ပြီးတော့ဟို ID account တစ်ခုထဲပို့ပြီးသုံးရင်လေကိုကသုံးတင်တယ်ဥပမာကိုကကိုရဲ့ page တစ်ခုရှိတယ် i base ကိုအဲကို့မှာလည်းဟို account လေးတွေကနှစ်ခုသုံးခုလောက်ရှိမှာပေါ့နော်တကယ်လဲသုံးနေတဲ့ account တွေပေါ့နော်အဲ့ဒါညာကျွန်တော်တို့က management လုပ်မယ်တကယ်ကိုကျွန်တော် page အကြီးကြီးဖြစ်လာပြီဆိုရင်တို့က admin account တစ်ကောင်နဲ့ထားလို့ဆင်မှာပြအဲ့ဒီ account က profile account လော့ကျသွားတယ်ဆိုရင်တို့ profile account ပြဿနာတစ်ခုဖြစ်သွားတယ်ဆိုရင်ကိုထောင်ထားတဲ့ page ကိုကိုယ်တိုင်ပြန်ဝင်ရရဖြစ်နိုင်တယ်အဲ့ဒါတခြား account ကိုလှည့်ပြီးတော့ဝင်ရတယ်ပေါ့နော်အဲ့ဒါ admin right တွေတခြားဘက်တွေကိုလည်းကျွန်တော်တို့ကပေးထားရသေးတယ်ပေါ့နော်ပေးထားရသေးတယ်အဲ့ဒါကျွန်တော်တို့က ID account တစ်ခုတည်းပို့ခဲ့မယ်ဆိုရင်လည်းကျွန်တော်တို့က business manager ကိုသုံးနေတယ်အဲနောက်ပြီးတော့တခြား page တွေတခြား ID account တွေကိုလှမ်းပြီးတော့ permission တွေလှမ်းပြီးတော့ပေးဖို့လိုတဲ့အချိန်မှာသုံးသစ်တယ်။ဥပမာကိုက page တစ်ခုကိုထောင်ထားရတယ်။ဒါပေမဲ့ကိုက digital marketing ညောင်းအောင်မသိဘူး။ marketing agency ကို add ချင်တယ်။ add ချင်တယ်ဆိုရင်ကိုရဲ့ page ကိုသူ့ရဲ့ business manager မှာသွားပြီးတော့ add ရမယ်ပေါ့နော်။အဲနောက်တစ်ခု knowledge နေနဲ့ account page တွေကိုကျွန်တော်တို့ခိုးတယ်ဆိုတဲ့နေရာမှာအဲမလေးတစ်ပတ်နဲ့လုတ်တဲ့အချိန်မှာလည်းဒီနည်းကိုသုံးကြတယ်ပေါ့နော်။ဟိုဟာဟိုသွားပြီးတော့ဒီ page ကြီးရဲ့admin right တွေပေးစရာမလို့ user name password တွေတောင်းနေစရာမလို့အဲ main page လေးကိုငါခီမခံခွက်ပေးမယ်ငါတို့ရဲ့ business manager အောက်ကိုထားလိုက်ဆိုတဲ့ record လေးလုတ်လိုက်ပို့သွားပြီ admin အဲ့ပို့သွားပြီဟိုဘက်ကောင်ကိုယ်ပြန်ဖြုတ်ဝင်စင်ဖြုတ်လို့ရတယ်ကနော်အဲ့တော့အဲ့လိုမျိုးကိုကဟိုဘက်ကိုလက်တွဲမယ်ဆိုရင်အဲ့ဒီ agency နဲ့ကိုကယုံကြည်ရောက်တဲ့အနေအားရှိမရှိရဲ့ဂျင်းဟုတ်မဟုတ်ရဲ့နောက်ပြီးတော့ကိုယ့်ရဲ့ messenger ကနေလာပြီးတော့မင်းကိုတလောက်ဘလောက်ပေးမယ် main page ကနေငါတို့ဒီပို့လေးတင်ပေးပါအဲဆိုပြီးတော့အဲ့လိုမျိုးဒေါ်လာတွေပိုင်းနဲ့မလုံးနေလာပြီးမယ်လာပြောမယ်ကိုကယုံပြီးတော့သူကပြောလိမ့်မယ် main page ကိုငါ့ဘာ admin right တွေပေးစရာမလိုဘာညာဆိုတော့ကိုကဟောတော့နေငါ့အကောင့်လည်းခိုးမရဘူးပြီးရင်သူကဘာလို့လဲတော့ main page လေးကိုငါတို့ direct တင်ဖို့အတွက်ငါတို့ရဲ့ဒီ business manager account ကိုလမ်းပြီးတော့ request လုပ်ပါဘာညာဆိုတော့ပေးရဲအဲ့ပါဝါးကြီးပဲเนาะပါဝါးကြီးပြီးရင်သူကကိုပြန်ဖြုတ်ပလိုက်လို့ရတယ်အဲ့လိုမျိုးပေါ့เนาะဒီတူတူတည်းတည်းတရားနေ page တွေ account တွေ manage လုပ်ခြင်းတွေမှာတရားကိုသုံးတယ်အဲ့ကွာကွာဒီ marketing agency တကူထောင်ထားတယ်အာ user တွေကအများအောက်မှာ digital marketer တွေအများကြီးနဲ့အလုပ်လုပ်တယ်ဆိုရင်တို့ဒီ group ကအလုပ်လုပ်တယ်ဆိုရင်ဒါသူ့အကောင့်တွေတို့ထည့်ပေးရမယ်ထည့်ပေးတော့ permission level လေးညနေခွဲရမယ်ပေါ့နော်အဲ့လိုမျိုးတစုတစည်းလောက်ချင်တယ်ဆိုတဲ့ရတယ်ဟုတ်ပြီဒီကနေပြီးတော့ဒီ business manager နဲ့တို့ report တွေလည်းထုတ်လို့ရတယ်ဥမာကွာ agency တကူဆိုရင် page တွေကိုအများကြီးကင်ထားမယ်အဲ့တချို့ဆိုရင်ကွာအစားဆုံးဆွဲပေးတာရှိမယ်တို့ကဆွဲပြီးသားမှာကိုယ်လာပြီးတော့ app တာရှိမယ်ပေါ့နော်အပြီးမှာကွာဒီတလားတာတို့ရဲ့ post တွေဒေါ်လာဘလောက်သုံးတယ်engagement တွေဘလောက်တက်တယ်reach ဘလောက်ရောက်တယ်ဒီ reach ဘလောက်ရောက်တယ်ဒီ impression ဘလောက်ရှိတယ်ပေါ့เนาะအဲ့တော့ post တွေ KPI တွေဘလောက်ရှိတယ်ဆိုတာလည်းကျွန်တော်တို့ကတွက်ပြီးတော့ report လုပ် report တင်ပြီးတော့တို့ဆီကနေကိုသုံးထားတဲ့ဒေါ်လာတွေပြန်တောင်းမယ်ပြီးဝန်ဆောင်ကားတွေပြန်တောင်းမယ်ပေါ့เนาะအဲ့လိုနည်းနဲ့လည်းကျွန်တော်တို့က business manager အသုံးပြုကြရတယ်အဲ့တော့ business manager ဘာကြောင့်သုံးတယ်သုံးရတဲ့ဟာတွေကျွန်တော်သိတာကြီးပေါ့เนาะဟောဒီက digital marketing training ကိုကြည့်ပြီး business manager ကိုမသိဘူးဆိုရင်ဟောဖြစ်လိမ့်မယ်ပေါ့เนาะokay business manager ကပေါ့ဒီပုံစံပဲတော့ page တွေရှိမယ်နောက်ပြတော့ ID account တွေရှိမယ်ပေါ့เนาะ ID account တွေရှိမယ် okay အဲ့တော့ဒါကိုကျွန်တော်တို့ account create လုပ်မယ်ဆို create account တစ်ချက်နေလာနှိပ်ပြီးဒီမှာကိုယ့်ရဲ့business account name ပေါ့เนาะဆိုတော့ AIND online store ပေါ့เนาะပြီးတော့ business email တစ်ခုထည့်မယ်โอเคเนาะအပြင်တော့ next ကိုနှိပ်လိုက်မယ်ဆိုရင်နောက်တစ်ဆင့်ကိုသွားမယ်အ business manager account ရလာလိမ့်မယ်โอเคเนาะ